ကျေးဇူးတော်ရှင်အေကမဟာပန္ဒိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော့တွင်2ရက်တလ59ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောပဋိဝေဒအတိရောက်မှကိစ္စပြီးနိုင်မည်တရားတော်လက်ရှိခန္ဓာကိုယ်ကြီးကပါသစ္စာဒုက္ခသစ္စာဒုဒရာကပါတယ်ခါဒရာကသစ္စာသစ္စာကမှန်ပေါင်းလိုက်တော့ဘယ်နဲ့ရပါ့သစ္စာသစ္စာမှန်ကဗရုဆိုရလိမ့်မယ်အနန္တခန္ဓာကိုယ်ကြီးဆိုတာနော်သစ္စာဆိုတာကဂရမရိပတ်ရှာကဝါရ6ပောက်ကိုသက္ခာကာလမဆိုအခွန်ဆက်နေရတာမပြီးနိုင်တဲ့အတွက်ပြီးနိုင်တဲ့အလုပ်မျိုးခန္ဓာကိုယ်ထဲမှာရှိပါတယ်ဉာဏ်ဘောက်ကခွန်ဆက်လို့ပြီးပါဘူး။နားဘောက်ကိုခွန်ဆက်လို့ပြီးပါဘူး။နှာခေါင်းဘောက်ခွန်ဆက်လို့ပြီးပါဘူး။လျှာဘောက်ခွန်ဆက်လို့ပြီးပါဘူး။ကိုယ်ဘောက်ခွန်ဆက်လို့ပြီးပါဘူး။မနောဘောက်ပြီးပါဘူး။ဒါပြန်မပြီးတဲ့အလုပ်ကိုလုပ်နေရသောကြောင့်ခန္ဓာအလုပ်ဟာပါပါလိမ့်။သတ်သောဆက်ဆုပ်เสียရှင်းကြ။မပြီးတဲ့အလုပ်လုပ်နေရတဲ့အတွက်ပါပါလိမ့်။သတ်သောဆက်ဆုပ်เสียရှင်းပြီ။သတ်ဆုပ်เสียဆိုတာပေါ်ကြ။ကောင်းပြီဒါဆက်ဆုပ်เสียမှုဆက်ဆုပ်ရမှာပဲခါရတာရပါတယ်အသုံးမကျခန္ဓာကိုယ်ကြီးကတင့်တယ်တဲ့ခြင်းနဲ့မတင့်တယ်တာလေးဤပြချမ်းသာတဲ့ခြင်းနဲ့မချမ်းသာဘူးခံရတဲ့ခြင်းနဲ့မခံရဘူးအာကိုးเสียရတဲ့ခြင်းနဲ့မအာကိုးဘူးဒါပြန်သူ့ဘက်နဲ့ဆိုကြအသုံးမကျဘူးအာအသုံးကြဘယ်မှာမှအသုံးချလို့မရဘူးဆိုတော့ပေါ်ပါလားဟုတ်ပါကောင်းပြီဒါဖြင့်ဆက်ဆုပ်เสียအသုံးကြတာမှားကြလားမှန်ကြလားလို့ကိုညာနဲ့ဝေဖန်ကြည့်မှန်ပါပါပါရှင်းမင်းနော်ကိုညာနဲ့ဝေဖန်လိုက်တော့ဘယ်နဲ့ဖြစ်နေမှန်ပါပါပါဟောဒီလိုသိမှသစ္စာသိပါလားလို့မှတ်ထားကြဘယ်ဒီမျိုးမှပါလေဒီလိုမျိုးမှသစ္စာသိပါလားဒါဘုဒ္ဓဉာဏ်သိရိယာသိလို့နှမျိုးခွဲပါဦးမှန်ပါဘာကြားရလားဘုဒ္ဓဉာဏ်သိရိယာသိလို့တရားဓမ္မတွေနှမျိုးခွဲပါဦးဘုဒ္ဓဉာဏ်သိကပါပါလို့မလဲလို့ကဲခတ်လို့ရှင်ဆရာပြောတာမှားပြီဒီကာလအော်ဒီခန္ဓာကြီးကစက်ဆုပ်เสียအသုံးမကျတာအမှန်တယ်တခါတလေအဆက်ဆုပ်ဆရာတာပြလို့ဆက်ဆုပ်ဆရာတာတွေ့ရအသုံးမကျတာပြလို့အသုံးမကျတာတွေ့ရအဲ့ဒီအမှန်တွေကတွေ့တယ်တွေ့ပါလေတွေ့တော့လေတကယ်တမ်းဆရာပြောတာနဲ့နားလည်မှုရှိလို့တွေ့တယ်တွေ့ဟာအနုဘောဓသိမှတ်လိုက်စမ်းပါနိဗ္ဗာန်မရောက်သေးဘူးဘာသိလို့နိဗ္ဗာန်နိဗ္ဗာန်ရောက်လားရောက်ပါဘူးဒါဖြင့်အနုဘောဓသိမဲ့နိဗ္ဗာန်မရလို့ရှိရင်ပြန်တပည့်တို့ဘယ်သိတဲ့ရမှာလဲမဲရခုလားဘယ်သိတဲ့ရမှာတုံးဆိုတော့မိကောင်းကထွက်လာပါလေအဲ့တော့ကိုယ်တော်ငလုတ်ထောင်ပါဓမ္မတို့ဘာလို့ကကိုယ်တော်ငလုတ်ထောင်တဲ့အခါကျတော့ဒုဒရာကလည်းစက်ဆုပ်เสียခါကြရတာသုံးကြတာကိုယ်ညာနဲ့ကြည့်လိုက်တဲ့အခါကျတော့မှန်သွားရမယ်ကြမ်းလားဒုဒရာရပါလားခါကြရပါကိုယ်ညာနဲ့ကြည့်လိုက်တော့မှန်ပါပါအဲ့ဒါပฏิဝေဒညာလို့မှတ်လိုက်စမ်းဒုဒရာကခါကြရပါကိုယ်ကညာနဲ့ကြည့်လိုက်တဲ့အခါကျတော့မှန်ပါအဲ့ဒါပါဆိုကြပါပฏิဝေဒပฏิဝေဒသိရှင်းကြပါလားပါပြီပါလေဩဒါဖြင့်သစ္စာသိကြလေနှမျိုးရှိပါလားလို့မှတ်လိုက်စမ်းပါနှမျိုးပါလေနှမျိုးပါဆရာပြောတာအစဉ်လျှောက်သိတယ်အသိတစ်မျိုးအလောက်ထိုင်ပြီးသိတယ်အသိကနှမျိုးပါဘယ်နှမျိုးပါလေနှမျိုးပါဘယ်သိမှသာလျှင်ဒကာဓမ္မတို့ကိစ္စပြီးမလဲအဲ့ဒီအသိပါသိခေါ်တော့ဘုရားကကောင်းပြီဒါဖြင့်ပရိဝေဒတိဆိုတာဖြင့်တရားဓမ္မတွေဘုန်းကြီးကလည်းပေးလို့မရဘူး
ဖရာကလည်းပေးလို့မရဘူးကျမ်းမလားဘုန်းကြီးရောဖရာကပေးပြီပါလေအဲဘုန်းကြီးပေးလို့ရတာကဖရာပေးလို့ရတာကအနုဘောဓသီကျမ်းမလားဘုန်းကြီးပေးလို့ရတာပါလေဖရာပေးလို့ရတာဒါပြန်ကြရမှာလို့အဲ့ဒါကတဲ့အနုဘောဓတိကဒုက္ခနဲ့အာသမုဒိယလောက်ပဲပြီအာဒါသမုဒိယကြောင့်ဒုက္ခဖြစ်နေတဲ့တရားပါလားလို့ပြီအနုဘောဓတိကပရိဝေဓတိက၄ပါးစလုံးပြီအနုဘောဓတိကပါလားလေ၄ပါးစလုံးအနုဘောဓတိကနှစ်ပါးပဲပြီဒုက္ခနဲ့အာဒုက္ခချုပ်ရင်နိရောဓပဲလို့မှန်ပြီဒုက္ခပြီနဲ့နိရောဓပြီမှန်ပါပါသဘောကျလားအနိရောဓပြီကသစ္စာဘယ်နှပါးသိပါလဲနှစ်ပါးပဲသိနှစ်ပါးဘယ်လိုလိုရလဲအာဒုက္ခချုပ်ရင်ဖြင့်နိဗ္ဗာန်ပဲလို့အနိရောဓပြီကဒါပဲသိသေချာမှတ်ပါကြရမှာလို့ပရိဝေဓတိကရတော်ရမလို့လေးပါးစလုံးတကယ်ညစ်ပြီရှင်းမလားအနုဘောဓပရိဝေဓတိကဘယ်လိုသိပါလဲသေပါဘူးဆိုတော့တခါတော့ဒုက္ခရှုံနှုတ်ကံပေါ်သမုဒိယသေးမဂ္ဂသစ္စာခန္ဓာကိုယ်တွေကမြင်နေတာအဲ့ဒါတွေမြင်နေတဲ့အခါကျလို့ရှင်းပြန်ဩတို့ဒီကားလို့ရှင်းပြန်ပရိဝေဓကပြိပေါ်သေချာမှတ်ပါဒါရင်ဘယ်အသိကြောင့်ကကိစ္စပြီးမယ်နောက်ကဓမ္မတွေပဲလို့ပါလေပရိဝေဓတိရောမှာကိစ္စပြီးမယ်အနုဘောဓအသိဆိုလို့ရှိရင်ဒီကဘယ်နှပါးအသိပါပါပါလေဒုက္ခသစ္စာနဲ့နိရောဓသစ္စာသိဒုက္ခသစ္စာဆိုတာကဒုဒရာယိမက်ကိုလည်းသိတယ်ခဝရာယိမက်ကောသရဏကုမရှိရင်နိယောဂရှင်းမလားလူလည်းသိတယ်ခါလည်းသိတယ်ဘယ်နှခုမရှိရင်မနဲ့ဆိုကြပါဩဒါဖြင့်အဲ့ဒါကအနုဘောဓသိရှင်းမလားပရိဝေဓသိရတော့ပါတယ်ဒါဖြင့်အနုဘောဓသိကဆရာပေးတယ်သိရှင်းမလားပရိဝေဓသိကပါပါလေကိုယ်ပိုင်ဆုံးဖြတ်ချက်ချပြီးပြီးတယ်ပိဿကအသိရောမှတ်ပါသဘောကြပါလားဒါဖြင့်ဒကာဓမ္မတို့ဤသည့်တွေကိုဖြင့်ရှင်းသွားပြီရှင်းသွားတဲ့အခါကျတော့တမီးတို့ဝိပဿနာအထောက်တဲ့ယောဂီပုဂ္ဂိုလ်မှာဘယ်လိုဉာဏ်မှသာလဲပฏิဝေဓသိရောက်မလဲတမီးတို့ခန္ဓာကိုယ်တော့ကြီးတော့မှာပဲကြီးတဲ့အခါကျလို့ရှိရင်ဖြင့်ဘယ်လိုဉာဏ်မှပฏิဝေဓဖြစ်မယ်ဆိုတဲ့ဥစ္စာကိုလက္ခဏာယတပိဿုပ္ပဒံမဒဋ္ဌံရလို့၄မျိုးရှိပိဿုပ္ပဒံဆိုတာကဒါရမတွေကိုယ်ဉာဏ်နဲ့ကိုယ်ခန္ဓာကြည့်လိုက်တဲ့အခါကျတော့ဒီလိုဖြစ်မှအမှန်ဆိုတဲ့ဥစ္စာကိုသုံးချက်ချပေးမယ်။ဒါကြပါဘယ်လိုချမှာပါလဲ။ကိုယ်ဉာဏ်ထဲမှာထင်တဲ့ထင်ပုံကနာလို့ဒုက္ခရလို့ဒုက္ခသာမကောင်းလို့ဒုက္ခမျိုးထင်လို့မရဘူးတဲ့အဲ့ဒါပါဒဒုက္ခတွေနော်ပါဒဒုက္ခဆိုတာကဓမ္မတွေထင်ရှားတဲ့ဒုက္ခလို့ဆိုပါလေအဲ့ဒါဒီနေ့ဘယ်လိုပြရပါတော့လဲမဲတဲ့ခါကျတော့အပါဒဒုက္ခတွေခင်ဗျားတို့အလုံးစုံလောက်ခင်တုန်းကမသိရတဲ့အလုံးစုံမှသိရတဲ့ဒုက္ခကိုယနေ့ပြမယ်ရှင်းမလားအလုံးစုံလောက်ခင်မှာသိတဲ့ဒုက္ခကြီးပါဒဒုက္ခအလုံးလုံးမှာသိရမယ့်ဒုက္ခသည်အပါဒဒုက္ခအဲ့ဒါသိမှနေရာကျမယ်ရှင်းမလားဘယ်ဒုက္ခမြင်မှာပါဒဒုက္ခတော့လူလည်းပြီးတယ်တိဋ္ဌာန်လည်းပြီးပါတယ်တဲ့အပါဒဒုက္ခဆိုတော့ကိုဝိပဿနာယောဂီပုဂ္ဂိုလ်မှသိနိုင်တယ်တရားပုဂ္ဂိုလ်တော့မသိနိုင်ဘူးဆိုတဲ့ဥစ္စာယနေ့ရှင်းပြနော်ရှင်းပြတာဓမ္မတွေသစ္စာကိုရှင်းရမယ်ဆိုလို့ရှိရင်သစ္စာရှိတဲ့နေရာသိမှသစ္စာရှင်းလို့ဖြစ်မှာပေါ့။သဘောကျလား။သစ္စာရှင်းရမှာမဟုတ်ဆိုတော့ဘယ်နေရာရှင်းရမှာပါလဲ။သစ္စာရှိတဲ့နေရာမှသစ္စာရှာမှသစ္စာတွေ့မှာပေါ့
တသမရှိတဲ့နေရာတသရှာလို့တွေ့ပါမတွေ့ဘူးဆိုတာတော့ကြာဒါပြန်ငကားရမတို့ဘောမှာတသရှိတယ်ဆိုတော့အယံပြောလိုက်တော့ခန္ဓာကိုယ်ထဲမှာရှိတယ်လို့ပြောလိုက်တော့ကြာအယံပြောလိုက်ကြခန္ဓာကိုယ်ရောကောင်းပြီခန္ဓာကိုယ်ထဲမှာရှိတာတော့ဖြင့်ကောင်းငယ်လည်းမျိုးချိုးကလေးပဲပဲထိုးထိုးပြို့မှာပဲကောင်းငယ်တော့မတွေ့ပဲဘူးလားဒါကလည်းအစ်စ်ကောင်းပြန်ကိုရှာလိုက်တဲ့အခါကျတော့ထက်ထိုးမှပဲတွေ့မှာပဲဒီမှာလည်းထုံမှုတူပဲတဲ့သူရှိတာရှာမှတွေ့မှာပဲခန္ဓာကိုယ်တစ်ခုလုံးဒုက္ခသစ္စာလို့ဆိုရကားတော့ဒါပေါင်းပြောတဲ့စကားပါလို့မှတ်လိုက်ပါတပည့်ကြဒါဖြင့်ခန္ဓာကိုယ်ကအစိတ်ကြီးမှကိုင်မှာပေါ့မာတိမှာအစိတ်ကြီးမှကိုင်မှာဆိုတော့သုံးရစေချပါဘယ်လိုသုံးရစေချမလဲအစိတ်ပေးလေးချာချာပြီးမှကိုက်ပါလို့ဆုံးဖြတ်ချက်ချပါကောင်းနေတာဖြင့်သစ္စာပြရတော့မယ်လို့ဆိုလို့ရှိရင်ဥက္ကမောင်ကြီးပဋိစ္စသမုပ္ပါပြမှာဖြစ်မှာမှန်ပါပါသစ္စာပြရင်ပါပြရသစ္စာပြမယ်ကြံလို့ရှိရင်ဒကာရမတို့ပါပြသစ္စာပဋိစ္စသမုပ္ပါပြသူမပြရင်နေရကြပါမကြသေးဘူးဆိုတော့ကိုင်းစကြလို့ဒါကဓမ္မတို့ဒီဘုရားမှာဘယ်ကစကြုံလို့မေးလို့ရှိရင်ဒီဘုရားဒီခန္ဓာဘယ်ကစကြုံမေးချက်ဆိုတော့နော်ဒီဘုရားဒီခန္ဓာဘယ်ကစပါလိမ့်မလို့ဆိုတော့ဝိညာဉ်ကစတယ်ဖြေကြလေတနေ့ဖြေကြဝိညာဉ်ဆိုတာစိတ်နော်ဘုရားအစဉ်တိုင်းရှောက်လာတော့ဘယ်ရောက်ပါလိမ့်ဟောဒါဒီဘုရားဒါဒီဘုရားလက်ရှိပေါ့ဗျာတော်ကြားဘုရားပါလာပါလေဒါလည်းသကုတ္တကခန္ဓာကိုယ်ကကာယမနဆိုတဲ့တွေ့ဒီဃာရမတွေရှိမရှိကဲ့သာရှိပါလားဟောဒီဘုရားတွေ့ရနော်ဘာလာရမတွေဆရာဖတ်တော့ရောရှိတယ်ဟိုတွေ့ခြင်းဒီတွေ့ခြင်းခင်ဗျားတို့မတွေ့ခြင်းမလားအဲ့ဒါဖတ်တာတော့ရေဘာသာပြေရှိဟာဝေနာလည်းတွေ့မှာပဲလို့ဒုက္ခဒုက္ခဥပ္ပခာမရှိသေးဘူးလားကောင်းပြီဒါဖြင့်ငရမတို့ဒါတွေဒီကားလို့ဆင်ပါတယ်လို့မေးလို့မေးရလိမ့်နော်မေးတဲ့အခါကျတော့မဆုံးသေးတဲ့အတွက်သူ့ကိုပဲစိုက်ကြည့်လိုက်ပါဝေနာပြေရှိဟာတဏှာပြေရှိဟာဥပါဒနာပြေရှိဟာကာမဘောကာယကံစီကံမနောကံဒါရှိပြီပြရပါမယ်။ဒါမျိုးတော့ခန္ဓာကိုယ်ထဲမှာဒါရှိမရှိကဲဆိုင်ရပါဘူး။ဒါကြောင့်ခန္ဓာကိုယ်ထဲမှာပရိစ္ဆေသမုပ္ပါဒ်ဘယ်နှမျိုးရှိ။ဒါပြန်ပေါ်ရှိသေးလားလို့မေး။ရဲမိလား။အများအားရှိတာဒီဘယ်နှမျိုးရှိပါ့။ကောင်းပြီ။ဒီရှင်မျိုးကိုနားလိုက်ကြတော့ကိုတဲ့။ဒီရှင်မျိုးကဒကာရမတွေပြောင်းနေတွေ့လိုက်တဲ့အခါကျဖြစ်စဉ်ပဲ။မဆိုနိုင်ဘူးလား။ဒီဘုရားဖြစ်စဉ်။အကျင့်မလားဘာဖြစ်စင်မလားဒီဘဝဖြစ်စင်မယ်ဆိုတာသိကြဗလားကောင်းပြီဖရာရပဲလို့ဟောတော့ဆိုတော့မနေ့ကသင်ထားတယ်ဗျာဓမ္မတွေဘယ်လိုဟောရလဲဒုက္ခခံတတ်တာဒုက္ခခံတတ်တာဘယ်လိုဟောပါလဲဒုက္ခခံတတ်တာဆိုတော့ဒါလျာကွာကိုယ်ချသေးမနေ့ရှိခွာဒုက္ခစုကြီးပဲရှင်းမလားဘဝနာဟောဒုက္ခစုဘာလို့လဲဘယ်လိုပါလဲဒုက္ခခန္ဓာပါကောင်းနေတာကငရဓမ္မတွေတဏ္ဍာမှာဘာစုရှိကြလုံးတော့မေးရဒုက္ခစုဩခရကလည်းဒုက္ခစုလို့ဟောပြန်ဒါရီအကုန်စုနေကြလားလို့တခါခင်ဗျားတို့ကတံပြေရှိလိမ့်ဦးမယ်ဥပါဒေမရှိပဲဘူးမစုဘူးတဲ့စုတော့ဒါရဲစုနေတယ်လို့ခင်ဗျားသိရင်ယူရင်လွဲမယ်။တဏှာဖြစ်ခြင်းနဲ့ခံပါဖြစ်တယ်။မဖြစ်ခြင်းနဲ့မဖြစ်ပါဘူး။အပြင်အမြဲစုလို့ဆိုလို့ရတယ်။မရဘူး။မရသေးလို့ရှိရင်ဒီဥစ္စာအော်ဆရာသမားကူဦးမှရမှာပဲ။ဟုတ်ပါတော့။မကူတော့ဘူးလား။မကူပါဘူး။ကူမှရမှာတရားတော်မှာတော့မကူရင်လွဲလိမ့်မယ်။ဆရာကတော့ဖြင့်ဒုက္ခစုကြီးလို့ဟောလိုက်တာပဲ။ဒါတော့ဝေဒနာတော့ဖြင့်အခါတိုင်းဖြစ်တယ်ခြားပါတော့တဏှာကအခါတိုင်းဖြစ်ကြလားဖြစ်ပါဘူးဥပါဒါကဖြစ်ပါဘူးမဖြစ်ဘူးတဲ့ကာယကံမရှိကမနောကံတို့ကလည်းတခါတလေကာယကံတခါတလေကြတော့မရှိကတခါတလေကြတော့ဘယ်နဲ့ဆိုကြမနောကံဆိုတာသဘောကျကောင်းပြီ
ဒါကြောင့်ဒီဥစ္စာဒီခန္ဓာကိုယ်ထဲမှာတကယ်တော့မရဘူးဖြစ်နေတယ်ဖြစ်အဆုလို့ဆုံညာကြတာအဆုတွေ့ရမတွေ့ဘူးဆရာကလည်းဟောတယ်ဒုက္ခအဆုဆရာကလည်းဟောပါတယ်ခေါင်းကငါတို့ကဘာနာဖြစ်နေလဲဒီလိုဖြစ်နေသလားတဲ့တခါတလေဖြစ်သလားတခါတလေမဖြစ်ဘူးရှင်းမလားတခါတလေဟောနေပါလေတခါတလေမဖြစ်ဘူး ဒါပြန်မနေပါလိမ့်မယ်အဲဒီခါကျမလို့လားလို့ပါလားလို့ရဲခါကြားလို့ရှိရင်ဝိညာဉ်ဆိုတဲ့စိတ်ဟာသူ့သက်တမ်းကိုကြည့်လိုက်ရှင်းမလားဟုတ်သူ့သက်တမ်းကြည့်တော့စိတ်ဟူတွေဟာတင်းနဲ့နဲ့ဖြစ်မှာပါလားစိတ်ဟူတွေကလည်းမှန်မလားတကယ်တင်းနဲ့နဲ့ဆိုပြီးတော့ဒကာရမတို့ဖြစ်တာနဲ့ပြတ်တာပဲရှိတယ်ညမှာစကားလို့ပြောမှရှင်မိုးတာနဲ့သေးတာပဲရှိ ဒါပဲပြောပါဒီကံပါပြောရစီမရှိပါဘူးမိုးတာကဘာဖြစ်လို့မိုးပါလဲမလို့မေးရမင်းနဲ့ပြောကြမင်းနဲ့ဖြေကြပြေဖို့ပြေးဟုတ်ဒါကြောင့်ဒီမိုးဘယ်လိုမိုးချင်မိုးချင်ပြန်လာရှိသေးရလားဟုတ်ပါဘူးတပည့်ကြပါလားကြပါပါဒါကြောင့်သူအိဖြစ်မှုသည်အော်သေမလို့ဖြစ်လာတာပဲလို့ဒကာရမတွေညာညာမသင်နိုင်ဘူးလားသင်နိုင်တဲ့ခါကြလို့ရှိရင်ဖြင့် ဒါသူဖြစ်ရတာဟာဒုက္ခမှာမှဆုံးဖြတ်ချက်သူဖြစ်ရတာဆုံးတာကိုဖြစ်လာတာလားဆင်းရဲကိုဖြစ်လာတယ်ဘုရားဒါဖြင့်သူဟာဖြစ်ကြရဖြစ်ဆင်းရဲဆင်းရဲပါဟုတ်ရှင်းမလားဟုတ်ဘယ်နဲ့ဆိုကြလဲနောက်ဖြစ်ဆင်းရပြီးတော့သူပါလန်းဆုံးပါလေဖြစ်ဆင်းရပါဖြစ်ဆင်းမှာလန်းဆုံးဘုရားဒါကြောင့်ဝိညာဉ်လေးဟာ ဒုက္ခအဆုလေးပဲမှန်ပါဘူးမဆုံးနိုင်ဘူးလားဆုံးနိုင်ပါဘူးခြေဒုက္ခခြေဒုက္ခအဆုလေးပဲဆွနိုင်ရလားဆွနိုင်ပါဘူးဝိညာဉ်လေးကလည်းဆွကြမှာမဟုတ်ဘူးခြေဒုက္ခခြေဒုက္ခအဆုလေးပဲဆိုတော့ဩော်ဒါကြီးတစ်ခုလို့ဆုတယ်ဒါဆိုတာဟုတ်ပါလားမှန်ပါဘူးပါကြပါလားမှန်ပါဘူးဥပါရမလည်းပေါ်ပါလိုက်ဒါကြီးတစ်ခုလို့ဆုတယ်တစ်ခုတစ်ခုမှန်ပါဘူးဥမာဝိညာဉ်ဆိုတော့စိတ်မဟုတ်
ဆိုတာ ရှင်းမလား ဒါရင်တကူလားဆိုတာမဟုတ်ဘူး သဘောပါကြရဲ့ ဘယ်လိုမျိုးပါပါလဲ စိတ်ကလေးတစ်ခုရှိတယ် ဒကာရမတို့ဘယ်စိတ်ဖြစ်ဖြစ်ပေါ့ဗျာ ဒီကေဆိုတာရှင်မရှင်မဆိုတဲ့ဝေဒနာတို့ပညာတို့သင်္ခါရတို့မပါဘူးလားပါပါဘူးဖြစ်တော့ကလည်းအတူတူပဲမဟုတ်လားပါပါဘူးပြတ်တော့ပါပါဘူးဒါပြအပေါင်းရလားအစုပြလားအစုပြဖြစ်တော့အစုပြဖြစ်တော့ဒုက္ခအစုဖြစ်ပြီဒုက္ခအစုပြတ်သဘောကျပါလားဆက်နေဆိုကြပါဘူးပါပါဘူး အဲ့ဒါကနေတော့သံဃာရှာနေတွေ့လို့ရှိရင်ဖြင့်ဒါတွေကိုဟောတာဒုက္ခအစုကြီးလို့ဟောဘုရားကလည်းမလောက်ကွာသွားတယ်ကွာဘူးလားကွာပါဘူးသံဃာရှာဆိုရင်အကုန်လုံးကအော်ဒီလိုလုံးဒုက္ခအစုပေါ်ဗျာမှန်ပါပါရှုတော့ဒီလိုလုံးရှင်ပြညာခံမှာပေါ့ဗျာပါပါဘုရားမတွေ့ရမှာမတွေ့ပါဘူးခဏပြညာခံနေမယ်ခဏဆိုတာအပေါင်းပြညာဆိုတာကသင်္စားခေါ်ရှင်းမလား ဒါရင်ဘုန်းကြီးတရားတော်ကနေမှာဘယ်လိုဆုံးဖြတ်ချက်ချရမှာလဲဆိုလို့ရှိရင်ခန္ဓာတွေကအစိတ်ကလေးတစ်ခုတစ်ခုခန္ဓာတွေကတစ်ခုပေါ်လာလို့ရှိရင်ဖြင့်သူဒုက္ခတွေအများကြီးနဲ့စုစုပြီးရှင်းမရှင်းနဲ့တော့ဒုက္ခတွေစုတယ်ရှင်းနပ်ဗလားရှင်းပါပါပြတ်တယ်ခါရှင်းပါပါပြတ်တယ်ဒါဖြင့်အတူတူကဖြစ်ရေအတူတူကပြတ်တယ်လို့မဆုံးနိုင်ရဘူး ကောင်းမေးတာလည်းအတူတူဖြစ်ရေတူတူကပြတ်တယ်လို့ဆိုဖြင့်တခုတည်းလားအများကြီးလားတခုတည်းမှာအများကြီးပေါ့ဗျာကောင်းမေးတာလည်းအများကြီးဖြစ်ပြီဘယ်နဲ့ဆိုကြမှာအများကြီးပါဗျာဒါဖြင့်ဒုက္ခအစုဖြစ်ပြီဒုက္ခဖြစ်ပါဗျာဒါကိုမြင်ကြည့်ရဥပဒနာယောဂီကရှင်းရလားဥပဒနာယောဂီအမြင်ကဒီလိုမြင်တာခန္ဓာကိုယ်တော်လုံးကိုမြင်လို့မရဘူး ဘုကမ္မပါပါဘယ်လိုကြည့်ရမလဲသက်သာရှိပါဘုရားကိုရှေ့ရောက်လာတဲ့ဒုက္ခစုလေးသမာပါပါဘယ်နဲ့ဆိုကြမလဲဉာဏ်ရှေ့ရောက်လာတဲ့ဒုက္ခစုလေးမှန်ပါပါသဘောပါကြဘယ်လိုရှိရမလဲ
ญาณเสียยောက်ละญาณเสียยောက်ละญาณเสียยောက်ยောက်ခင်ဗျားတို့ကစွန့်ဖြတ်ချက်ချပါစုရောက်ဒုက္ခပါဩဘယ်တရားလဲญาณเสียยောက်ยောက်ဒုက္ခစုยောက်တာပဲဆိုတာသဘောပါဒါဖြင့်အရင်ဖြစ်တာပြတ်တာလဲဒုက္ခစုအခုญาณเสียยောက်လာတော့ဒုက္ခပါဩဒါဖြင့်ခင်ဗျားတို့ဒုက္ခပိုင်ချမ်း ဘယ်လာလာပဲလို့ဆုံးကြကြချက်ဒုက္ခပါဘုရားဒါပေါ်ပါကြရတာဘယ်လာလာပါဆိုကြဒုက္ခပါဘုရားဒုက္ခအစုကြီးပဲဆိုတော့ညံ့နိုင်သေးရဲ့ညံ့နိုင်သေးရဲ့ဟမ်အဲဒါကောင်းနေတာပဲငါရမတို့ဒုက္ခအစုကိုမြင်နေဖို့အရေးကြီးပါရေးကြီးပါလားဒုက္ခပါဘုရားဒုက္ခအစုဆိုတော့ရှုတိုင်းရှုတိုင်းပါတယ်တို့ရ ကဲဒါပြန်ရတော့မှတို့ဆုတ်ဖြစ်တယ်ဆိုတော့ဒုက္ခအစုဖြစ်ဒုက္ခအစုပြတ်တာပဲဒီဘက်ကနာမ်ဖြစ်တယ်ဆိုတော့ဒုက္ခအစုဖြစ်တယ်ဒီဘက်ကရုပ်ဖြစ်တယ်ဆိုတော့ဒုက္ခအစုဖြစ်ပါတော့ကာမေပလာဝရဏဆိုတော့လေကြည့်ပါလားပလာဝရဏဆိုတော့သကုတ္တပတ္တဒကကလအုမမယ်သကုတ္တဒကကလ ကလောက်ဆိုရုပ်တရားများဘူးလားဒါပြန်အစုဖြစ်ရေဒါပြန်ဒုက္ခအစုဖြစ်ရေဒုက္ခပါဘူးဒီလိုမြင်ရမယ်မှန်ပါဘူးသဘောကျလားကျပါကောင်းပြီဖတ်တာကြည့်လိုက်ပြန်တော့ဖတ်တာအပြောတာတစ်ခုတည်းအပြောတာတစ်ခုတည်းပါတဲ့ဖတ်တာနဲ့ရှင်မရှင်မဲတရားတွေအကုန်ပါတာပဲမှန်ပါဘူးလားအဲ့ဒါကလည်းဆိုဘုရားဒုက္ခအစုဖြစ်ရေဒုက္ခပါဘူးဩော်ဒါနေရာကြပြီ เวทนาสรุปผิดไปกระล่ะไม่ได้เปียชื่อมาชื่อมาเนี่ยผิดมาแล้วไม่ใช่นะเนี่ยเวทนาสรุปอย่างใดตะวันเวทนาชื่อได้ปกติแล้วทุกข์อสุผิดอยู่ทุกข์อสุเป็ดตาเนี่ยใช่มั้ยล่ะตนาสรุปผิดผิดไปกระล่ะไม่ได้ตนาสรุปลောบมั้ยล่ะลောบว่าชื่อมาชื่อไม่ใช่ไปเนี่ยกว่าไม่ผิดไปหรอกตนาดูก็ผิดได้ยุบดีเนี่ยครับตนาก็เลยอสุบ่ ရှင်းမလားဒါကလည်းဆိုကြဒုက္ခရှိဖြစ်ရေဒုက္ခရှိပြတ်တယ်ဒါပဲဆုံးဖြတ်ချက်တဏှာရှိတဲ့ပုဂ္ဂိုလ်ကဥပါဒါရှိတဲ့ပုဂ္ဂိုလ်ကသူဥစ္စာတည်းလားအပေါင်းနဲ့ပါပါဒါကခဏမနဲ့ဆိုဒုက္ခရှိပါဘူးရှင်းမလားကာယကံဝိကံမနောကံတွေကကာယဖြစ်ပါကလားရှင်မရှင်မတည်နေတဲ့ကွာဖြစ်သလားရှင်ပါဘူးဒါကလည်းဆိုကြဒုက္ခရှိပါဘူး ဘာကြလဲကောင်းပြီဒါဖြင့်ဘုန်းကြီးတွေကဓမ္မတွေမှာဒုက္ခအစုဆိုတာသူများငကိုယ်တော်ကခင်ဗျားတို့နာထားတဲ့တရားတွေကတကူလုံးကိုယူတယ်မြည်ကြဘူးလားတကူလုံးဒုက္ခသစ္စာပဲညာသင်တာအဲ့ဒီအပေါင်းကြီးကအပေါင်းကြီးဆိုတော့ပြတ်နိုင်မှာခဏခံမကောင်းဘူးလား တခုတခုညာရောက်တာရှိမှဆိုတော့ဘယ်နဲ့အပြတ်တွေ့တွေ့တဲ့အခါကျတော့ဖြစ်ဒုက္ခနဲ့ပြဒုက္ခတွေ့တခြားပါတွေ့ရရှိသေးတယ်ပြပါဘူးတော့ကဲကမ္မဘာတွေ့ဖြစ်ဒုက္ခနဲ့ပြဒုက္ခနဲ့ဒါကြရကရမတွေဘာတွေ့တယ်ညာရောက်လာတာဘာတွေ့တွေ့ရဒါကြောင့်ကိုယ်ခန္ဓာကိုယ်ထဲမှာကိုယ်ညာနဲ့ကိုယ်ကြည့်လိုက်တဲ့အခါကျလို့ရှိရင်ဖြင့် ဖြစ်တဲ့ဒုက္ခပြတဲ့ဒုက္ခမှာတပါးပါးများတွေ့တယ်။ဒါဖြင့်ကိုယ့်အကိုယ်ဆုံးဖြတ်ချက်ချရန်ကိုယ်ခန္ဓာရံပါရရှိ။ဖြစ်ဒုက္ခပြတဲ့ဒုက္ခအဆုတ်သာရှိ။သဘောပါ။ပါရှိပါ။နောက်လာပါဟော။နောက်ကလွန်ကြတဲ့အချုပ်သွားတာလေ။အဲ့ဒါဒီသံဘာသာတုံးလို့မေးလို့ရှိရင်ဒုက္ခပိုင်းခြားရပါမယ်။ ရင်းမိဘာသာမလဲဒုက္ခပါဘုရားဒါပြင်ဒကာရမတွေယောဂီပုဂ္ဂိုလ်တွေဟာရှုတဲ့အချိန်ကြလို့ရှိရင်တရားလေးတော့ပြန်တစ်ခုတည်းပဲဒုက္ခအစုကိုပိုင်းခြားနိုင်ရင်ဓမ္မရတယ်မှန်ပါဘူးရင်းမိဘာဒုက္ခအစုကိုပိုင်းခြားနိုင်မှန်ပါဘူးရှေးကချုပ်တာလည်းပဲနဲ့ဆိုကြမယ်ဒုက္ခပါဘုရားဒီခုညာရောက်နေတာဟုတ်ဒုက္ခပါဘုရားနောက်ရှုရတဲ့နေရာဒုက္ခပါဘုရား
Dilo, yogi pakuma, niyama, kud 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 kud. Dawaja. Abangi na niya wisa rawat dawaja. Walo niyama sa kawal. Dawyan, toke kanda ta manega biyara ga che. Dini biyara ga sik. Siyamla. Manega biyara ga dawi doke kanda ta lo biyara ga. Dawaja. Yogi bako inyanga walo chiyam hawale. The Kutu Asugu, Mian. Dai can turn and yell up. Matan and Mabu, the Kutu, I can turn my babes or Masura. Sienna, Dai and Garamaru. If you and Dama Yajavazo, Umama, Shash you the Bokuma, Umama, Papa, Wena, Wena Shule, Wena Shule, Wena do it, Toka Sugui. Shamra, Badija. We're not doing a Toka Sugui. Not Kajara Kota. Tana Bola. We're not sure what a Tana Bosom Borula. A young guy saying, Loya. All are Kajara, Tana Madui, Badia. Oh, we are just. Tanara Chukwareka, the Kajalu, you are and Shumi, they got a lamb. ลาเรอลาเรละปาตุอินเดียจาอินเดียจาวิไดอินเดียจาวิกะระมะกานีชุมิเรคายจาเรออนดาคายกันทาวะสีกันดากะมโนกันชุจีซัมบาเรปาติตุยสุขะสุขะเรื่องนี้กะระมะนี่ก็ทรงเสร็จชะบาละมาเรปันนาบอเรเนี่ยทุกข์สุจิเรเปลี่ยนเลยเนี่ยทุกข์ชิเลยเนี่ยทุกข์ เปลี่ยนเลยเนี่ยเปลี่ยนเลยเนี่ยเปลี่ยนเลยเนี่ยว่าจ้ะถ้าอะเมียนมันกูปะล่ะยอมบกุยอะเมียนมันกูปะล่ะฮะว่าจ้ะอะไรก็มาเมียนมันกูปะล่ะปริอะเมียนมันนะเออปฏิวิรัญญ์ว่าจ้ะมาเลยปฏิวิรัญญ์สระกว่าจ้ะ ဒါကဒုညရရလာကိုညာနဲ့ကိုဆုံးဖြတ်ချက်ချရလာအဲ့ဒီညာဘာညာခေါ်ကြအဲ့ပြည်ဝရညာဖြစ်လို့ရှိရင်မဲခင်ရှိပါနဲ့ညာနဲ့ညာလို့ပါရမဲခင်ပါနဲ့ညာနာမဲခင်ရှင်းမလားမဲခင်ရှိပါနဲ့ညာနဲ့ညာဆိုလို့ရှိရင်ဖြစ်ဥက္ကမဒီဘုက္ကိုသူမြင်နေတာကမဲခင်ဟုတ်လားသူပန်းချရတာကဒုက္ခဟုတ်ပါဘူးဘယ်နဲ့ဆိုကြ ดูไปชาละดูไปชาละมั่วแกอ๋อมั่วดิทุกข์ไปชาใช่มั้ยล่ะมั่วดิบาลุบาลุทุกข์ดุขะบังชาเลยสระก้าวจินน่ะป่ะก้าวเมยดาเพียงแม่แกมาทุกข์บังชาနိုင်เด้แม่แกมาปากิเสียชีวิตรู้มั้ยมาไปจับไปครับครับครับใช่มั้ยล่ะมาๆแม่แกมาปากิเสียชีวิต ဘာလို့ကြောက်ရိစ္ဆာဆိုတော့သူကတော့ခဏခဏပွားပါတယ်ဒီကဒုက္ခတွေဆက်ပြမှာသူကပွားဖြစ်မှန်ပါဒီကဒုက္ခတွေဆက်မပြဘူးပွားပါဒီကပွားလို့ဆိုရရပြန်ပါဒုက္ခကြီးဆက်လာရမယ်ပြန်ပါဒုက္ခကြီးဆက်တာကိုမိခင်ကလာတိုင်းလာတယ်မြင်နေရမြင်သူ့ကိုဘယ်နဲ့ဆုံးပွားပါတခုပဲပွားတာလားဆက်ဆက်လာတာကိုတွေ့လိုက်တာလား เออไอ้อยู่ร่วมมาซะแล้วเปลี่ยนไปแล้วแม่งน่ะบัวเนี่ยเนี่ยมาเลยซะแล้วตะคูเดียวหมดเลยใช่มั้ยล่ะตะคูเดียวหอบไปแล้วครับตะคูเดียวก็บัวเลยผิดกันแล้วไม่ใช่ครับโดดตะคูเดียวก็หมกฟูแล้วตะบ้าก็ตุ๊ดแต่เจ๊ะๆแล้วเวรณาทุกข์ตอนเจ๊ะตนาทุกข์อุปาทานทุกข์กันทุกข์ไม่ว่าเลยไม่ว่าเออลาราหูนี่เค้าเรียกว่าบาละวะไม่ว่าครับ ဆက်ဆက်ပွားလို့ဆိုပြမေတ္တာတော့ပြန်ပွားတာမှမဲတဲ့ရှိကဒုက္ခရတော့ပြောင်းတခုချုပ်ပြီးတော့ပါတယ်တခုပါတခုပါတယ်အဲ့ဒီတခုပေါ်တယ်ချုပ်ပြီးတော့ပါလောက်ပြန်တခုပါနောက်တစ်ခုပေါ်တယ်ဟုတ်ပါတယ်ကောင်းနေတာလည်းနေရာတော့မှတို့ဒုက္ခသစ္စာပွားများရမယ်မဂ္ဂသစ္စာနဲ့ဒုက္ခသစ္စာပွားများရမယ်လို့ဆိုတော့ ဒုက္ခတစ်ခုတည်းကိုပွားများမနေပါနဲ့ဆက်လာတဲ့ဒုက္ခတွေကိုကျန်တဲ့ပွားပါဘယ်လိုဆိုကြ
ဒီလိုဆိုတော့ဒိဋ္ဌိလောဘကွာပါတယ်။တက္ကရာဒိဋ္ဌိ။ဒိဋ္ဌိဆိုတော့လောဘပါမှာလား။မှန်ပါပါ။
လောဘကတည်းကမိဒီကကမျိုးကမလာဘူးလားအဲ့တော့ဒိဋ္ဌိနဲ့ရှင်တဲ့လောဘချုပ်တယ်သူမလို့ရှင်တဲ့ညာပြေရှင်းမလားဒါကြောင့်ငရဲကောင်ကတော့ဒီမဂ္ဂင်၈ပါးလာလဲလာပါရောသူရှိ့ကိုဘာမမဂ္ဂင်၈ပါးမင်းဘာများမြင်နေကြတော့လို့မဂ္ဂင်ကိုမေ့ကြည့်ခင်ဗျားတို့ကသူဘာမြင်နေပြောလို့သဘောကျမိစ္ဆာမြင်နေရှင်လဲပါဘာမြင်မှတိုက်ဉာဏ်စင်နဲ့တိုက်ကြည့်ပါတဲ့ဒကာရမတို့ဉာဏ်စင်နဲ့တိုက်ကြည့်တဲ့အခါသူငယ်ကဒုက္ခမြင်တဲ့ဉာဏ်နဲ့လာတဲ့ဟုတ်လားနောက်သူငယ်လေးစင်နဲ့အခါကျတော့သူဘာဖြစ်သွားဒုက္ခနိရောဓသူမြင်တယ်မင်းမိစ္ဆာမြင်သလားဒုက္ခချုပ်တာကိုမြင်သလားဒုက္ခမရှိတာကိုမြင်သလားလို့မေးရင်ဒီပုဂ္ဂိုလ်ကမေးတယ်ဒုက္ခမရှိတာကိုမြင်သလားအတုဒုက္ခမရှိတာမင်းမြင်ကြုံလို့တစ်ချက်မရောခရကံဘယ်နဲ့ဖြစ်ကြဒါကြောင့်ကိုယ်ဒုက္ခချုပ်တာဒီဘာခေါ်ကြဘုရားဘုရားကိုယ်ဒုက္ခနိရောဓလေဆင်းမလားဒီညာဒုက္ခနိရောဓလားကိုယ်ဒုက္ခနိရောဓလားကိုယ်ဒုက္ခနိရောဓဆိုတဲ့ဖြင့်တရားတော်မတို့ဩခန္ဓာပြတ်တာပါလားလို့မှတ်ရမယ်ဘုရားတရားဆုံးလိုက်ပြီဆိုတော့ဘယ်နဲ့ဖြစ်ကြခန္ဓာပြတ်ဘာလို့လဲခန္ဓာပြတ်လို့ခန္ဓာကဒုက္ခကိုခန္ဓာဒုက္ခတွေပါဖြစ်သွားတယ်။ဒါဒီရှင်းနာမှာအခုရှိနေတာလေ။ရှင်းနာမှာအထင်ရှိသလားအထင်မရှိဘူးလားဆိုတာခင်ဗျားတို့ကသိခအောင်။ဒုက္ခချုပ်သွားတဲ့အခါမှာအထင်ရှိသလားမရှိဘူးလား။ရှိတယ်။အထင်ရှိတယ်မဟုတ်လား။သာဝတိထာမှန်ပါလား။အထင်ရှိရင်ပြောပါ။ခင်ဗျားစင်သဘောကျရဲ့။မှန်ပါလား။အထင်ရှိအထေရှိနေဩရဆွေးတယ်ပုစားတယ်ကုံနေပြောက်မလာဘူးလားဒါပြန်မိဂံထေရှိကြလားလို့မေးကျိုက်မှာကျိုက်ပါမလားဒီနေ့တရားတော့တိုးတော့တိုးလိုက်ဟမ်ကျိုက်မှာကျိုက်ပါမလားဒါကြောင့်မလို့နောက်များဆုတ်ကုန်မလားဆိုတော့မေကောင်းနဲ့ထုတ်ရတော့မယ်ထုတ်တယ်မလားကမိဂံထေရှိပါလားဒါကြောင့်မလားရှိပါဘူးအဲဘဒုရဟောရမေတော့အရိမိတ္တပိစုတ်ခံမှာမိဂံမြန်လို့ရှိရင်ဟေးတဲ့လုံးရတဏ္ဍာပုံဟံနမိတ်ကင်းစိတ်နေလုံးရလည်းမရှိဘူးလေပုံဟံပန်းလည်းမရှိဘူးလေပန်းတန်လည်းမရှိဘူးနမိတ်လည်းမရှိဘူးမိဂံဆိုတာလုံးရတဏ္ဍာပုံဟံနမိတ်ကင်းစိတ်တာဘာခေါ်ကြရှိသေးရဲ့လားရှိပါဘူးဒါကြီးမလေးရှင်တို့မလေးရှင်ကမညာလည်းလာပါရောဒုက္ခတွေပါဖြစ်သွားချုပ်ကြတော့သူ့နာမည်ပေးလိုက်ဒါပြအထယ်ရှိတာဒုက္ခရင်းမြူလားအထယ်ရှိတာလားအော်အထယ်မရှိလို့ပြည့်စရာမရှိတာလားဒုက္ခနေရတာတခါကြဒါကြောင့်ဘုရားသခင်ကိုရမကြီးဘယ်နည်းသွားနေပါလိမ့်မလဲဒုက္ခဒုက္ခရှင်းမလားဒါပြန်ဒီလိုလောက်ကြတယ်ဗျာခင်ဗျားတို့မိစ္ဆာမကြိုက်ဘဲနဲ့မှလည်းဘုန်းကြီးကသိဆိုးတယ်။ဥက္ကမောင်ရ။ဟမ်အထင်မရှိဘူးဆိုတော့ဘုရားတော်မလည်းမအားစားမလို့မိစ္ဆာဘုရားဟုတ်ဟမ်။စားမှလည်းမရှိစားကြရလည်းမရှိဖြစ်မှာ။ဒီလိုမနေရဘူးလား။ကောင်းပြီဒါပြန်တော့ဘုန်းကြီးတို့ဘုရားတော်မလည်းမိစ္ဆာရှိကြလားမရှိဘူးလားဆိုတော့ဣတိဝုတ်ပါဠိတော်ကဣတိဝုတ်ဆိုတာကဣတိဟိတော့ဝိသုဒ္ဓိဟောဘုရားဟောတာမဟုတ်တာဟောတာလို့ပြောတာဣတိဝုတ်ဆိုတာဘယ်နဲ့လဲလားငါဟောတာလို့ပြောတာတပတ်ကြဣတိဝုတ်ဆိုတဲ့နာမည်ကဘာပါလဲငါဟောတာလို့ဆိုအဲ့ဒီပါဠိတော်ဆိုအပ်ကြည့်တော့နိဗ္ဗာန်ရှိတယ်ကွာဒီကမှာပါတဲ့နိဗ္ဗာန်ရှိတယ်နိဗ္ဗာန်ရှိအခုဆရာကြီးကဒုက္ခတွေချုပ်သွားတာကြားလိုက်တဲ့အခါကျတော့ခင်ဗျားတို့အမြင်ကဘယ်နှဖြစ်နေလဲ။ကဲနိဗ္ဗာန်ရောက်နေတဲ့ပုဂ္ဂိုလ်ကိုပဲထားပါတယ်။ဒါဒီဝင်နေရောက်နေတဲ့ပုဂ္ဂိုလ်ကို။ဘာလို့ကြောက်သွား။ဒုက္ခတွေ။ဘုရားသစ္စာဆိုရ။ဒုက္ခတွေ။ဒုက္ခကြီးရတဲ့သစ္စာ။ဒုက္ခကြီးရတဲ့သစ္စာဆိုတော့ယခုပြောကြနေပြောကြမှာဆိုလို့ရှိရင်နိဗ္ဗာန်။သိနေမလား။ကြည့်လိုက်ကြအထင်ရှိဘူး။မှန်ပါဘူး။ဘယ်နှဆိုရ။အထင်ရှိဘူး။ဒီနာခံရှိပြီဆိုတော့ဒကာဓမ္မတွေဒီကားလို့ဆိုလို့ရှိရင်ဒါဖြင့်တပည့်တော်ငကိုကလူကြီးများပြောတယ်ကြားတဲ့ဆဲလိုက်ခိုးလို့ကြောက်ပါရှင်ကြီးပြလိုက်မ
ကျင်ပြောက်သွားတယ်မိရေဘူးလားရေကံပေးချရတယ်အနာပါဘူးပေးချရတယ်ဒါရမရဆိုလိုက်ခိုးလို့ပဲလာလို့မေးတယ်ဒီလိုပါလို့ရှိတယ်လို့ခေါ်တယ်ဘယ်လိုများဟောပါလဲရှိပါဘူးရှိတယ်လို့ဟောတယ်အဲ့ဒါမရမရဖရာလည်းခေါ်တယ်ရှိတယ်ဒါပြန်ခွင့်ရအောင်မပြန်ဘူး ခေါင်းရအောင်မပြပါနဲ့ခင်ဗျားတို့မလဲခင်ဗျားတို့နှုတ်ကဟောရမယ်ခင်ဗျားနဲ့တော်ဝင်လို့ဥပါတယ်တော်တော်လေးပါပြစ်လိုက်ရမယ်ဆိုတော့ရောက်သေးရစီပြေးပြေးချာချာသူတို့မကြိုက်ပါဘူးသူစေနာအဲ့လိုဖြစ်နေဘူးမရတော့ဘူးလားကျွန်တော်တို့ဒုက္ခလည်းကြီးနေရှင်းမလားရှင်းဒါမေး ငြိမ်းညာတယ်မကြိုက်ပါဘူးသူကြားရမှာပါတယ်ဒုက္ခရောရှာဖို့ညက်ပါတယ်ငြိမ်းညာကြလိုက်ရင်လည်းမကြိုက်ပါလားစိုးဘယ်တော့ဟောကတ်တယ်မကြိုက်ဘူးလေတကယ်တော့မှန်ပါပါဘုရားခဏကတုတ်တန်တရားလို့မင်းနှိမ့်ပါလားလို့ငါကနှိမ့်ပါရလို့ရှိရင်ဝေဒနာတွေတွေကင်းတယ်လို့ပြောရတာကတည်းကယဉ်ကြည့်ပါဘူးသူကတော့မှမမြော်ပါဘူးအခုကလက်တွေ့ပြရမှာငါကဒုက္ခရှိတာလက်တွေ့ပြထားပြီးတော့မှန်ပါပါပြရတယ်လားပြ ဘုရားကျေပန်းတာဒုက္ခတွေဒုက္ခတွေကြီးတော့မြင်နေတယ်ဖြစ်တဲ့ဒုက္ခပြောဒုက္ခတွေကြီးတော့မြင်နေတယ်မြင်နေပြီဖြစ်ဆိုဒါပြမလို့ကျင်ပါဘူးလို့မိတ်ကပေါ်လာပေါ်လာဘူးလားပေါ်လာရင်လည်းကျင်နေတယ်ဒါတွေကဘာဖြစ်သွားဖြစ်သွားတာဖြစ်သွားတော့ဒီမြန်ဖာကျန်ရဲ့တရုံတော့မေးတော့ဘာမှမကျန်ရဘူးဗျာဒုက္ခချုပ်သွားတာရှိတာပဲဥက္ကမောင်ပါပါဘုရားမင်းနဲ့ဖြစ်ဒုက္ခ ဒုက္ခရဲ့ချုပ်သွားတာရှိတာပဲတပည့်သာတို့ဖြင့်ဒီလိုဒီနေရာကိုရောက်မှာသတိတော့မဟုတ်ချင်ကြဘူးမရှိတဲ့နေရာရောက်ရဲ့မိဗလားအဲ့ဒီတော့မှကျွန်တော်တို့ကညာကမပါသေးတော့ဘုရားရှင်းပြောရတယ်ဒါရတော့ဒီလိုမျိုးဒါမေးမှရှင်းဒါမေး မကင်မကင်နာမယူရတယ်မေနန္ဒရာတောင်းလေမကင်လေခမရတဲ့တဏ္ဍာဒီလိုရှစ်ပါးရှေးကဖြစ်ပြီးရလာလို့မေးဘယ်အချိန်မှသူဖြစ်လာမင်းဒုက္ခသက်သက်ဒုက္ခနေရတာကိုမှန်ပါဘူးပေါ်တဲ့အချိန်မှသူဖြစ်တယ်ရှင်းမလားဒီပဲရှင်းပြောလာလေဒုက္ခနေရတာမြင်တဲ့အချိန်မှသူကပေါ်လာ နကွာပေါ်နေတဲ့တရားတော်ဒါနဲ့နိဗ္ဗာန်မဂ္ဂတာကိုပဲဘုရားဆန်းပါလို့ရတာနိဗ္ဗာန်ဖလတ်တာနိဗ္ဗာန်ပြည့်စက္ခဏတာအာရမဏပစ္စေနာပြည့်စေရအာရမဏပစ္စေကိုရှိတယ်အာရမဏပစ္စေဟုတ်တယ်အဋ္ဌိပဲဟုတ်တယ်ဘာကြရလဲအာရမဏကိုပထမရတယ်မဟုတ်လားအာရမဏပစ္စေရောအာယုရှိတယ်ဘာကြရလဲအဋ္ဌိပစ္စေရောရှိတယ်ကွာ ဘယ်လိုဆိုကြလဲဘယ်နှခုပါတယ်ကဗမာပစ္စည်းကဘာပါလဲနတ်ပစ္စည်းကအာရမဏပစ္စည်းကနိဗ္ဗာန်ကွာအာယုံဖြစ်နေလို့ရှိတယ်တကယ်တမ်းရှိတယ်ရေးမိဘူးလားအာယုံဖြစ်နေလို့ရှိတယ်ရှိတယ်ရှိတာကိုဒီမတ်ကမမြင်ဘူးလားမြင်ပါဘူးမြင်ရသူဘာမြင်ကြောင်းမေးတော့အွန်ဒီအခုငါမြင်တဲ့သဘောဟာတော့ဖြင့် ဒုက္ခမရှိတဲ့သဘောမြင်တာပဲလို့သူမပြောလို့ဘူးလားပြောပါဦးအဲ့ဒါဒုက္ခရှိတဲ့သဘောနဲ့ဒုက္ခမရှိတဲ့သဘောခွဲပြီးသူသိသဘောကျလားအရင်မကင်၅ပါးနဲ့မှာဒုက္ခရှိတဲ့သဘောတော့သူသိမကင်၅ပါးနဲ့နိဗ္ဗာန်မတွေ့သေးပဲဘူးတွေ့ပါလားမတွေ့ပါဘူးနောက်ကြတော့ဒါကြီးရှိရဒုက္ခတွေမလို့ကျင်တော့ပါဘူးမလို့ကျင်တော့ပါဘူးလို့ဆိုတဲ့ခါကျတော့မလို့ကျင်တော့ ဘာကမလားဓမ္မကြီးရဆိုတော့မကင်ကဥမ္မဝါဘုံလားဘုရားဟုတ်တယ်ဒီမြင်ကဘယ်လိုမြင်ပါလဲဆိုတော့ဓမ္မကိုကြည့်ခတ်တယ်ဒုက္ခရှိတယ်ဘုရားဒါကြောင့်ဒုက္ခချုပ်တာသူပြန်လိုက်ဘုရားကြောက်ဥက္ကမဘာမြင်ပါလဲဒုက္ခပါဘုရားအော်ဒီနေရာကဘာနေရာပါလဲမလို့သူ့မေးကြည့်တယ်သူဘယ်လိုပြောလဲဒုက္ခပါဘုရားအော်အရင်သူရှိရောက်နေတာတွေကဒုက္ခပါဘုရား အရင်သူရှိရတာဒုက္ခအခုသူရှိရတာဒုက္ခမရှိတာ
Sakshin, do jama khyara bho shim. Shim la, dhalo shim mali. Do do nyinga, nagarwa maya ngavala vare yi nyane. Na jara, di nyanga khyala re kha jara, di dokaari lewa mlo chano babu lo sara maya ngapana babi. Dungma shayda, shibabi. ကောင်းလေဒါဖြင့်18ပြည့်တဲ့အချိန်ကြတော့သူ့မြင်ကဒါရင်းနေတယ်ဒုက္ခချုပ်တာဝင်တယ်ဒါဖြင့်သူကဒုက္ခချုပ်တာကမြင်တာဗျဟုတ်လားဒုက္ခမရှိတာကမပါတဲ့နိဗ္ဗာန်ဆိုတာပါပါလိမ့်မလို့မေးလို့ရှင်ပြသူ့မြင်ကဖြင့်ဒုက္ခမရှိတာကြီးသူမြင်နေတယ်ဒါဖြင့်မြင်နေဆိုရင်ဒီမှာရှိနေရ ဘာကြောင့်မြင်နေရှင်ဘယ်နဲ့ရှိပါဘူးဘာရှိနေဒုက္ခဆုတ်တာတစ်ခုရှိနေဒုက္ခဆုတ်တာတစ်ခုရှိနေငကောပါရှိနေဒုက္ခအခုဒီမြင်တာကဒုက္ခဆုတ်တာတစ်ခုရှိတာသူမြင်နေငကောမြင်တာဒုက္ခကိုမြင်နောက်ငါကရှိပါသေးတော့ဘာမြင်ပါလဲဒုက္ခဆုတ်တာဒါရှင်ရမြင်တာဒါမရှိဘဲနဲ့မြင်ရှိနေဒါပြင်းနေကအဋ္ဌိပိရှိတော့နေကအဋ္ဌိကရတယ် ဘာကြောင့်နိဗ္ဗာန်ပါပါလေအဋ္ဌိပဲကျေနပ်ဗလားနိဗ္ဗာန်ပါပါလေအော်ဒါဖြင့်နိဗ္ဗာန်ဆိုတဲ့တရားရှိတဲ့တရားပါလားဒါဖြင့်ဘယ်အချိန်တည်းရတော့တွေ့တဲ့အခါကျတွေ့ရမှာလဲတဲ့ဒကာရမတို့ရှင်းပါဖြစ်အောင်တော့ဘာကြောင့်ဘာဖြစ်အောင်တော့ရှင်းပါပြီးအောင်လေးရဲ့ရှင်ဖြင့်ဆဲကင်းတာမြင်တော့မှာ ဒီပါမရှိသေးတဲ့ပုဂ္ဂိုလ်ကဖြင့်ဆဲကင်းတာမမြင်ရသေးတဲ့အတွက်ဒကာရမတို့နိဗ္ဗာန်မကြိုက်သေးဘူး။တပည့်ရလား။ဒါကြောင့်ငရဓမ္မတို့ခမည်းတော်တာဝန်ကပါပါလို့မလို့ရှိတာမရှိတာသူ့ကိုရေးရှိ။ဒုက္ခရှိလို့ရှိရင်ဒုက္ခပဲနဲ့ရှိရ။ဒီလိုတွေကလည်းမတွေ့ရင်ဆိုတော့ဟောဒီကမှလည်းရှိပါမပြည့်ဘူး။ဟုတ်လား။ပါမပြည့်သေးတော့။ ငါကျန်ရှိပါပြည့်လို့ရှိရင်ခင်ဗျားတို့ကတော့မှတွေ့ပါရီတွေ့ရမှာချင်းဒုက္ခသာအဲဒီပုဂ္ဂိုလ်ကသူတိဇဏ်ကဘာတွေတွေ့ဒုက္ခအင်းဒီပုဂ္ဂိုလ်ကသူတိဇဏ်ကဘာတွေတွေ့ဒုက္ခအင်းဒါဖြင့်သူပြောတာလည်းယုံတော့သူတိဇဏ်ပြောတယ်မိုက်ငါလားပြောတာလည်းယုံပါတော့ ငါကဘာရှိတယ်လို့ပြောတယ်။ငါကရှင်းပါတာဗာပြောတယ်။ဒုက္ခမရှိဘူးလို့ပြောတယ်။ဒါပြန်ဒီယောဂီဟာငါတို့ကခုနကခေါ်တာပြန်ခေါ်လိုက်ဒုက္ခမှန်လို့ကနော်။အနုဘောဓညာနဲ့တော့ဒုက္ခတွေ့။ဒါချုပ်ရင်နိဗ္ဗာန်လို့သူငါတို့ကလက်ချက်ပေးတယ်။ဒုက္ခကိုချုပ်တာမမြင်သေးဘူး။မြင်မလား။ ဒုက္ခသာတွေ့ရတယ်။နိဗ္ဗာန်ကြတော့မှန်းပြီးတော့သိ။နိဗ္ဗာန်ကြတော့သူပဲလို့သိပါလေ။ဟောပြန်နှစ်ချက်တော့ပြီးတော့သိ။ပြီးလို့မှတကယ်သိတာကဒုက္ခသိ။ဟောကမှန်းပြီ။ရှင်းမလား?ရှင်းပါ။ဒါမှကံရှင်းပါသေးသွားတော့ဥက္ကမောကနဲ့ဆုံးမှာ။ဒုက္ခသာတွေ့ရတယ်။ဒုက္ခချုပ်တာလည်းသိ။ ဒုက္ခချုပ်တာသိတော့ဒီပုဂ္ဂိုလ်ကိုသူ့မေကြီးအများပါတွေ့တယ်လို့မေကြီးဒုက္ခမရှိတာကိုချုပ်တွေ့တယ်ဒါဆိုရင်အလောလက်စားတစ်ခုမှအင်းဒီလောလက်စားဒီကားလည်းဆင်ပထမကြီးတွေညှိတွေတက်နေတာတွေ့တယ်မဆုံးနိုင်ဘူး နောက်ကြတော့ပုဂ္ဂိုလ်များလည်းပြောင်းလဲခါကြတော့ရင်းညော်တွေမရှိတာတွေ့တယ်ပြောလို့ဒါကြောင့်ဘာကွာသလုံးလို့မေးရမှန်းပြောကြအဲရှင်းညာရှိတာနဲ့မရှိတာပဲကွာရှိတော့ရှိတာကြည့်ရှင်းတာအားလုံးဖြစ်နေတော့ရှိတယ်ရှိတာကြီးပဲတဲ့ဒုက္ခဘုန်းနဲ့ကြောင့်စိတ်တော်တွေကားလို့ဆိုလို့ရှိရင်နိဗ္ဗာန်မကြိုက်နိုင်သေးဘူးလို့မေးတဲ့ခါကျတော့မှရှင်းပါမပြေမတဲ့ ဟုတ်လားနိဗ္ဗာန်မကြိုက်တာဘယ်နဲ့ကြာရှင်းပါပြီဒါပြန်ခင်ဗျားတို့ဘယ်လိုမှစိတ်ကူးမလွဲနဲ့ရှင်းပါပြီအရင်စမ်းလိုက်
ဘယ်နဲ့ဆိုကြလဲစားရအောင်ပါဘာ။စပါးပြရင်စားရလိမ့်မနော်။စားရလို့ရှိရင်တော့ဖြင့်ခင်ဗျားတို့ပြန်နိုင်ရဲ့။ပြန်နိုင်ပါဘူး။မပြနိုင်တော့ဘယ်ရကြတော့။ဒါဖြင့်ပုထုရှင်ညာဟာစပြီးဟောလာ။အရိယာညာကမြောက်ပြီလား။စပြီးပြစ္ဆကတိ။နှမျိုးခွဲလိုက်တာ။စပြီးကတမျိုး။ဟုတ်လား။ကိုယ်တိုင်းလေးကစပြီးကကိုယ်တိုင်းလေးကဒါဖြင့်သာဒီကနူဝရညတော့ကြောက်ရကိုယ်တိုင်းဒီကမညာသာဒီကနူဝရဘုဒ္ဓဆညာကျမ်းလားကိုယ်တိုင်းဒီကမညာပရိဝရညာလို့ဆိုမညာလို့ဆိုအဲ့ဒီပုဂ္ဂိုလ်သွားနေတဲ့ခါကျတော့ကိုယ်ကိုယ်တိုင်းရောက်လို့ရှိရင်လေကိုယ်ကိုယ်တိုင်းနိဗ္ဗာန်မြင်မှာပဲဟုတ်ဘူးလားဒီလိုရောက်တာမပြန်ခြင်းတဲ့ဘောထောက်ပြန်တော့လည်းကရှိရသေးကြတာအဲ့ဒါနဲ့ဒါပြန်နေရာတော်မှာတို့ဥက္ကမမေးတယ်ဒီမှာကိုမြတ်ရှင်မေးပါတော့ကိုမြတ်ရှင်တကယ်လုံးကြောက်ပြီးပေါက်နေတယ်အချက်လည်းမရှိဘူးဘုရားကဒါလို့ရှိတော့မေးမနေ့ရှိပါတော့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 ကြောက်ချင်တာလည်းမရှိမှန်ပါဘုရားဒါလို့ရှိကြောက်ချင်တာနောက်ကနေရာတော်မှာဒါလို့ရှိကြောက်ချင်တာလည်းလို့ရှိဒါဘုန်းကြီးဆေနာမေတ္တာနဲ့စေကံမကောင်းနဲ့ကုလိုက်တယ်။ဒါကြလေသင်ကျေသွားတယ်။သင်ကျေသွားတော့ဗာမေးတဲ့ကဘယ်နေတော့လဲမေးတော့ဘယ်နဲ့ပြော။မရှိဘူးဗျာ။မရှိဘူးပြောက်သွားပြီ။ငါပြောက်တာတော့မေးတော့ရှင်အနာပြတ်အထယ်ရှိမရှိ။ဒါပြန်မိစ္ဆာနာလည်းရှိတာပဲလေအနာဒုက္ခနာကပြောက်သွားတယ်ကျမကဘယ်နဲ့မှတ်ကြအထာရပါအထာရရှိပါအဲနိဗ္ဗာန်နေတာကြောင့်အဋ္ဌိဘိက္ခေအာရတံအာဟုတံဆိုပြီးဣတိဝပါရိဝါဒေရှာဟောတယ်မပြောကြရလားနိဗ္ဗာန်ရှိတယ်နော်ဘယ်လိုရှိတာတော့မဟုတ်တော့အနာမရှိဘဲနဲ့သင်္ကုကောင်းနေတာရှိတယ်ခန္ဓာကအနာရှိပြီးအနာရှိတဲ့သဘောနဲ့ရှိနိဗ္ဗာန်ကနာမရှိတာတော့တော့အနာမရှိဘဲနဲ့ရှိဒါကြောင့်ခန္ဓာရတယ်ဘယ်လိုဆိုကြလဲနာမရှိပါဘူးအဲဒုက္ခအနာကြီးလို့ဘုရားနေရာတိုင်းမှာဒုက္ခအနာလို့ခေါ်လို့ရှိမရှိဘူးလားဒါကြောင့်ဒီမနဲ့မြင်တဲ့မြင်ကဘယ်လိုမြင်ပါလဲအနာမရှိတာမြင်ဒီအနုဘောဓညာမြင်ကပါလိမ့်အနာရှိတာအနာရှိတာမြင်အနာရှိတဲ့ဒုက္ခကိုမြင်သူကပါမြင်ပါလိမ့်နာမရှိပါဘူးဒါဖြင့်အထမရှိဘူးလို့ဆိုလို့ရတယ်။ညာပါ။အဲတမျိုးထဲတော့ရှိတယ်ရှိတယ်။သိကြလား။ခန္ဓာတွေမရှိဘူး။ခန္ဓာတွေဆိုတဲ့ဒုက္ခ။ခန္ဓာတွေဆိုတော့ဘာနဲ့ဆိုရလဲ။ဒါပြန်ဒုက္ခခန္ဓာမရှိဘူးကွာ။ဒုက္ခတော့ရှိ။ခန္ဓာတော့ဘာမထဲ။ခန္ဓာထဲကဘယ်ဝန်တိုးလား။ဘာနဲ့ဆိုကြ။ဒုက္ခ။ဒုက္ခတော့တဲ့ရှိဟဲ့။ဒုက္ခတော့ရှိ။ဒါကြောင့်ငရဲရမတို့နိဗ္ဗာန်ပြီခမရတို့အနုရောဓညာကနေစတဲ့တခါကြဘုရားဗာကတော့ကြောက်တယ်ပတိဝိရဆိုရင်ရှင်းပါပြအောင်တဲ့တက်ပြီနဲ့ပြန်တဲ့ဒုက္ခချုပ်ချုပ်ဘူးလားချုပ်ပြီနဲ့ပြန်တဲ့ဒုက္ခနေရတာကတွေ့မတွေ့ဘူးလားကောင်းပြီကဖြင့်ငရဲရမတို့မဲ့ကင်ရှင်းပါပြတဲ့ခါကြလို့ရှင်းဖြင့်ဒုက္ခလည်းပိုင်းခြားနိုင်တယ်နိရောဓရောဒုက္ခမြတ်ပါဘူးဒုက္ခရောဒုက္ခမြရတော့ကြတော့မြတ်ပါဘူးအဲဒီဘက်ကမြတ်မပြီးပြီမြန်မာလိုက်မလို့ဆိုတော့ဒီဘက်ကခါရင်ကွယ်ကားနေတယ်တိင်္ဂလာနဲ့တူတဲ့ဘုရားတော့တက္ကသိုလ်ရှိဝိသိကိစ္စသီလဝရပရမတာရှင်သွားတယ်ဒိဋ္ဌိဝိသိကိစ္စရှင်သွားတယ်သမုဒိယပယ်ရတာပေါ့ဒိဋ္ဌိဝိသိကိစ္စသီလဝရပရမတာကသမုဒိယလို့ပါအဲ့ဒါချုပ်သွားတာနဲ့သူကဒုက္ခချုပ်တယ်ရှင်းမလားဒီဒုက္ခနဲ့မြမဒါပြန်ဒီမကသစ္စာဒီပရိဝေရဉာဏ်နဲ့သိတဲ့အခါကျရှင်လေးပါးတရားနဲ့မြင်တယ်ဆိုတာကသဘောကျဒီဘက်ကဒုက္ခချုပ်တယ်ဒုက္ခချုပ်တယ်လို့သူပြလိုက်ဒုက္ခမရှိတာလဲသူ့ကိုယ်နေတဲ့တရားတွေမရှိလို့သူမြင်တယ်ဆိုတော့အဲသဘောကျလည်းချုပ်နေတယ်ရိပ်နေတာကဲဒီနေ့ဒီရင်တော့ပါဘာ